ပြောင်းဖို့မိခင်တာလေတတိယပိုင်းပေါ့နော်ဟိုလိုဘုံကတော့ဒီရေးရတာတော့ဒီရေးတဲ့ပုံပေါ်ပုံမှန်မူတည်တာပေါ့နော်ရေးရတဲ့ဟာပေါ်မှာဒါပြင်းမကြင်ရအောင်အဲ့တော့ပစ္စည်းပါပါနော်ဒီမှာလဲမီးရောင်မှာဆရာဒီမှာဒီအော်ပရာနဲ့ဆရာလေဒီမှာဟိုဟာပေါ့ဒီပါမန်နဲ့ရိုးစ်ပေါ့လေအဲ့အကြောင်းလေးတွေကတော့သူကလိန်မော်တို့ เนาะแกดเมียนออเรนจ์ตัวแกดเมียนเยลโล่เนี่ยย้อนไล่ด้วยจริงไอ้ตัวอย่างตัวอย่างอ้าก้าวน่ะเนาะไอ้อย่างนี้เนี่ยก็ตลอดปะปะဖြစ်တယ်ဒီကအရှိတယ်လို့ပြတာပါတော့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 တ
大概等你又来的，那边还没有。那伊罗迪马，迪马可能本来嘛看他嘛的米也华丽不呢？哦，那他哦迪马，迪马那 rules 那话弄得一样丽丽不？啊，米对呀，都罗先阿刚那米多呢？我的妈都也蛮华丽的。我的妈家的路在要命呀，喏。是吧？那的送你的话都不高嘛，那个幺幺的皮了。我家那的麻将那个，也出来了。我你话是啊？好。那你买家话的是啊？好，要嘞，要吧。心里不高了。OK OK， 要吧嘞，生意嘞，请问几吧，要吧。ที่ไหนก็เราบ่เนาะโอเคสิเดี๋ยวแล้วกูเป็นพี่ไหนก็เราเลยบ่ตัวพี่ไหนก็เราเลยเดี๋ยวยีเปียมาตัวยีเปียมาบ่ยีเปียมาอะไรบ่เว้ยเป็นยาวชี้ยี่บดูจีจีไม่จีจีกูลูกกูลูกบ่ที่ไหนก็เราบ่จะนั่งดูมาแล้วกูกี่ตาเนี่ยกูจะที่ไหนก็เรานะเป็นพี่ไหนก็เราตัวยาวชี้ไปตัวยาวတော့ကွာပကြီးရေးမဲ့တော့ကွာပကြီးဘလို့ရေးမဲ့တော့ကွာတွေးရပြီဘူးနော်အခုကောင်းနေမှာပကြီးပဲရှိတာပေါ့နော်ဘလို့အခုပုံလေးဘလို့ကောင်းရေးမဲ့ဘလို့အဲ့ခါကျတော့ပြောနေတာတော့အခြားအတွေးတွေတိတ်မဝင်တော့ဘူးပေါ့လေကွာအခုပုံလေးကောင်းဘူးတွေးဖို့ပဲသင်္ကန်းတော့ပဲအခုစရရေးပြတဲ့အရာဟဲ့
ူကြီးပြနေအရောင်လားအာတပည့်အကြိုက်ဆုံးအရောင်တွေပါဗျာဟဲ့ဟောလေးဒီမှာစုံနေတုံးလေးကြာရွှေရောင်နေလို့မျိုးအဝါတို့လိုင်မော်တို့အနီတို့ကြိုက်တာအေးအေးအင်းတို့ကအဲ့ဒါလေးတွေကမာဒီမှာအပူရောင်လေးတွေပေါ့နော်တို့ကကိုဆုံးွေပြောလေရေလိုင်းဟိုရေလိုင်းအကြီးလားကိုဟိုဘလို့ပင်လေရေလိုင်းလို့ဟာမျိုးလားဘလို့လဲကိုပင်ဟုတ်တယ်ဆရာပင်လေရေလိုင်းလို့ဟုတ်ပြီဟုတ်ပြီโอเคโอเคโอเคပြပြနော်ဟုတ်ဟုတ်တော့ပဲပြပြကိုသုံးရရေးရတယ်ကောင်းတယ်အခုကြိုက်တာချင်းလည်းပို့တာပဲကျွန်တော်မှလည်းရှိတယ်ရှိတယ်ပုံလေးတွေပေါ့ကြီးဟိုရှာနေတာစီယာမတွေ့ဘူးကိုရိုက်တဲ့ဟာကောင်းတာတွေတိတ်တိတ်ဟုတ်ကဲ့ဟုတ်ကဲ့ online မှာပဲရှာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းပြောပဲအဲ့လိုပုံရတာ online ရပဲကျွန်တော်နည်းနည်းလေးဘယ်လိုရေးရမလဲတော့ကြိုစဉ်းစားတာလိုက်ဆက်ပြီးတော့ညကပြီးခဲ့တဲ့တစ်ခေါက်ကဆရာဟုတ်ကဲ့ဟုတ်ပြီးခဲ့တဲ့ခေါက်ကဆရာရေလိုင်းလေးစကိတ်စီးနေရေလိုင်းရပုံမှာအရမ်းမိုက်တာဆရာအဲဟုတ်တယ်ဟုတ်တယ်ခေါက်ကလေးဟုတ်တယ်ဟုတ်တယ်အဲ့ဒီခေါက်ကနော်အဲ့ဒါလေးဆရာဟိုဟိုဆက်ဆက်ချင်းကလေအဲ့တုန်းကတော့ဟိုမှာရေလိုင်းတပုံကြီးပြအဲ့တုန်းကတော့တိတ်အဆင်မပြေဘူးအဲ့တော့အဲ့ဒီကောင်းတာပဲဆရာကျွန်တော်ရေဆိုမထည့်ရဘူးကြောက်ရေးပြမယ်နော်ရေလိုင်းပုံတော့ပါလေဆရာလေးရေးပြသွားတော့နော်အဲ့တော့ဒီမှာနော်အဲ့တော့ဒီမှာပြောင်းဘူးကဒီဘက်မှာကြာသွားဒီကအနီတွေပြန်ဟက်တာပေါ့နော်အဲ့ဒီ rose permanent rose ရောင်လှတာနဲ့အဲ့ဒီဟွာနဲ့ opera လှတာနဲ့တော့မတူဘူးလားသူနှစ်ရောင်ကလေနှစ်ခုလုံးတော့လှတယ်အရောင်အဲ့နှစ်ရောင်လုံးလည်းဆရာကြိုက်တယ်မာဒီမှာရန်နာတက်တာဒါ artist color တွေယူရနာတက်တာအတိတ်ကလာပြီသူကလာနော်အဲ့တော့ဒီမှာမီးတွေးပေါ့နော်မီးတွေးကြရလဲဒီလိုပဲနော်ဒီမှာလေးနော်ဒီမီးတွေးမှာခုနကဆရာပထမကိုဘော့ဘလူးနဲ့ဟာလေးရတာမီးတွေးရဲ့ဟိုဒီ edge ပေါ့နော်ပြာရဲ့အကြောင်ပေါ့နော်ဒီမီးတွေးရဲ့ပြာသူကဟိုဖြစ်သွားအဲ့လိုဟိုမီးကိုပြာအောင်ကြံခဲ့တာပေါ့နော်အဲ့ဒါလေးကိုအရင်ခံရတာပေါ့နော်အဲ့ဒါလေးသဘောပေါက်ဖို့လိုတယ်ရေသေးမှာဟိုပထမဆုံးရေးလိုက်တဲ့အကြောင်ကဟိုအတူဆုံးကြံခဲ့မဲ့အကြောင်အဲ့တော့အဲ့ဒီအကြောင်ကြံခဲ့ဖို့ကိုဘလူးဟာလိုရမလဲဆိုတာလေနော်ဒီမှာတချို့အားလေးအဲ့ဒီအားလေးအဲ့လိုဟိုဟိုတွက်တာလေးပေါ့နော်နော်ဒီမှာသူကဒီမှာအရင်ဆုံးဆိုတော့ဒီမှာဆရာ pressing blue နဲ့နော်အဲ့တော့ဒီမှာစီတပူအောင်ပြရအောင်ပါဟုတ်ပါနော်
အဲ့လိုဟာလေးတွေကတော့စားတော့လေးတွေကတော့သူကဒီအယောင်လေးတွေကစားခြင်းလိုပဲဖြစ်အောင်ပေါ့လေဟုတ်ကဲ့ဒီနေ့တခါတည်းအပြီးတက်ပြီးတော့ဟောတင်ပေးလိုက်မယ်လေဒီမှာဒီမှာမီးတွေးအမှောင်ပေါ့ဒီမှာ pressing blue နဲ့ဖြေ pressing blue နဲ့နည်းနည်းနားဟိုပါပဲပါပဲမလဲခုနအဲ့ဒီဟောလေတိုက်ဆဆိုင်လာဘလို့ထွက်လာအဲ့ပါပဲကအကြောင်းအရင်အားကောင်းတယ်လေအဲ့အကြောင်းနဲ့ကောင်းတယ်die outside paper die outside paper die outside นะเนี่ยไอ้อีอย่างไอ้อีอย่างเนี่ยอาก้องเนี่ยอย่างโหโหอิญอาบ่เนี่ยอิญอาหลุไม่จริงดิอะล่ะนี่โหโหโหดิอย่างยะดิมยันโนดิเน็ดเปียยินโนโซไอ้คุณน่ะ die outside paper โซไอ้คุณน่ะ pressing blue โซแล้วปัดโตโล blue โซด่าว่าอิญซงอย่างนี่บ่เนาะဟိုအနက်မလို့ပဲ ਨੇ ဟိုအနက်ရဲ့အမှောင်အားဆိုသူအဲ့လောက်နေတော်တော်လုံလောက်တယ်အဲ့ဒီဟိုဆရာဟိုမင်းနရဟုတ်မင်းနရဗိုင်ိုလက်ကြတော့ဆရာဘလို့မျိုးလဲမသိဘူးเนาะမင်းနရဗိုင်ိုလက်လေမျိုးဆရာမရှိတာမသိဘူးဆရာကြည့်လိုက်အောင်မင်းနရဗိုင်ိုရှင်းဟာမှာပါတယ်ဆရာရှင်းဟာဟိုဟာမှာပါတယ်ဟုတ်ရှင်းဟာစိုးစုတယ်မှာအဲ့တော့သူအများကြီးပါဗိုင်ိုလက်လည်းပါတယ်ဟုတ်ဟုတ်ပပယ်လည်းပါတယ်ဆရာနှစ်ယောက်ကနှစ်ယောက်အယောင်ကလေအဲ့လိုအဲ့ဒီရှင်ဟန်းကြတော့အဲ့လိုလေဆရာတို့ကတကယ်ဟို professional ကာလာမှာကြာလေသူနာမည်တိတိကျကျရှိရတယ်လားရှင်ဟန်းမှာတော့အဲ့လိုသူကဟို red တို့ပပယ်တို့လေအဲ့လိုမျိုးဒီပါတာတွေ့တယ်တကယ်တော့ professional ကာလာမှာကြာတော့သူကအဲ့သူ့ရဲ့သူတတ်မှတ်တာ define name လေအဲ့ဒီတိတိကျကျပါတယ်လားအဲ့ရှင်ဟန်ကတော့အဲ့လိုပေါ့လေသူကဟိုအဲ့လိုမျိုးပါတာတွေ့တယ်ဟုတ်တယ်အဲ့ဒါမျိုးကြတော့သူကပြောဖို့ခက်သွားတာပေါ့လေသူရဲ့ဟိုခုနကလို manual paper ဆိုရင်ဒါ manual ရထုတ်တယ်ဒါမျိုးခုနကလို die outside ဆိုရင်အဲ့လိုဘယ်လိုပါဆိုတော့အဲ့ပုံမှာကိုကလည်းတွက်လို့ရတော့ဟိုဒီပါဒီမှာမိသွေးရဲ့ဟွာလေးပေါ့နော်ကဘာညကားပေါ့နော်ညကားဆိုအွှေကုံလည်းပြင်ပြင်မယ်အချားဝါလည်းပြင်ပြင်မှာပေါ့လေညကားလည်းရေးပြဖို့တပုံရှာလိုက်ပါပဲနော်နောက်ခဏရေးလိုက်ပုံအကြောင်းညာလေးတော့တော်တော်ဆုံသွားမှာပါနော pero ပတိရဲ့သဘောကတော့ဖြစ်ပါတယ်ကိုကကိုအများပုံမဲ့ရေးရေးဘလို့ပဲရေးကိုကကိုလက်မှတ်ထိုးပြီးကိုကတာဝန်ယူရတာပဲလေနော်ဒါကုလို့ရကိုကတာဝန်ယူဝင်ပြီးတာပဲဟုတ်တော့နော်ဒီမှာအမှောင်လေးတွေပါနော်ကျွန်တော်ဒီကတော့ကိုကကိုဝေဖန်มาပါပဲသူများဝေဖန်တော့လည်းပဲသုံးပါလဲနော်ကုံပါလဲမဟုတ်ဘူးသူကြောင့်တရားနေသူကသူတို့ရှိကြတာပေါ့လေနော်မတူကြဘူးပေါ့အဲ့လိုဆိုတော့ကိုကတခုခုကိုကဝေဖန်မယ်ဟိုပြောမယ်ဆိုရင်ကိုကကိုရဲ့စိတ်ထဲကိုထည့်ရပြီလေကိုစိတ်ထဲမှာအာယုံထဲမှာဒါထည့်ရပြီ။အဲ့ဒါဆိုရင်ကိုကမလို့အဲ့ဒါထည့်လို့ချင်းကိုတကယ်ထည့်ရမယ့်ဟာကြထည့်လို့မရတော့ဘူးပေါ့နော်။ကိုကနေရာဖယ်ပေးရမှာပေါ့။ဒီမှာနည်းနည်းလေးပြန်နှိမ်လိုက်မယ်နော်။သူကြိုက်လို့သူရေးတယ်၊သူကသူကူရေးတာဖြစ်နေဖြစ်မယ်၊သူကသူဟ
ဘာဖြစ်လဲဖြစ်မယ်နော်မျိုးမျိုးဖြစ်နိုင်တာပေါ့လေဒါကြီးကတော့ကိုယ်ကလည်းအကုန်လုံးလည်းမသိနိုင်ဘူးအဲ့တော့ဟိုမိမျိုးကဦးကျော်ဝင်းမိမျိုးကျော်ဝင်းဆိုတာသူသူရေးတဲ့ဟာလေးပဲဆရာသဘောကျတော့လက်ခံတာကိုပကြီးကိုရေးစိတ်ရေးချမ်းသာတော့လေကိုပုံလေးကြီးကိုကကိုကိုပုံလေးကိုကဝေဖန်သုံးတဲ့ကိုကကိုလိုတာလေးပြန်ပြင်ကိုပကြီးကိုရေးစိတ်ရေးချမ်းသာပဲနော်ဆရာအခုဟာကြည့်လိုက်တဲ့အရင်အရာမှာဘာយ៉ាងလေးလဲဆရာအခုဒီမှာလားဟုတ်ဆရာအဲဒီမှာ pressure blue နဲ့လေ pressure blue နဲ့ဟိုဘန်းအန်ဘာနဲ့နော်ဟောဟုတ်ကဲ့ပါဆရာဟောအရင်အရာလေးနော်နော်ဒီမှာတရားဒီလိုမှောင်နေအောင်ဒီနေ့တော့ညဘက်မကြီးပြတော့နော်ဆရာကိစ္စလေးပေါ်လာတော့အဲ့တော့ဟုတ်ပြီညီမဒီဘက်ကျရလဲသူအောက်ကဟိုဟာလေးဝါဝါလေးဆိုတော့ဒီမှာရေဆုပ်ပြီးပါဒီမှာအဓိကအဲ့ဟိုပမန်နန်ရူးစ်နော်ရိုက်အော်ပရာကက်ဒမီယန်အော်ရစ်ကက်ဒမီယန်ယဲလိုကျန်တာဟိုဒီမှာနည်းနည်းများများပါတာ pressure blue ပေါ့နော်နည်းနည်းပါးပါးပါတာကြတော့ကိုဘော့ blue တို့ဘန်းစီယနာဘန်းပါအဲ့လောက်ပဲဟိုအကြောင်းသိမများဘူးပေါ့နော်နော်ဆရာအစိုးလေးရေးပြပါဦးပေါ့နော်ဆိုအစိုးလေးရေးပြရေးပြပြရအများကြီးပါဟုတ်ကဲ့ပါဆရာအစိုးလေးဆရာဟိုဟာပန်ကင်းရေးပြပါအောင်ဆရာအဲဆွဲနေတယ်ဆရာဟိုဟာဘာလို့ masking proof လေးမှာထားတာမရောက်သေးတာဟုတ်ကဲ့ကုန်ကောက်ထားနာရေးပြပါမယ်ဟုတ်ကဲ့ပါဆရာဆရာဟိုဟာပေါ့ကိုကကိုရေးတဲ့ပုံလေးလေဆရာအစင်းစင်းတက်ပုံရိုက်ထားတယ်လေနော်ရိုက်ထားပြီးတင်ပေးမယ်လေဟိုနေ့ကဟုတ်ကဲ့ပါဆရာငရုတ်သီးလေးကောက်ထားပြီဆရာငရုတ်သီးလေးငရုတ်သီးလေးအဲ့ဒါလေးနော်ဟုတ်ဆရာဒီဒီအဲ့ဒါမျိုးလေးပေါ့အဲ့ဒါမျိုးကြဆရာကိုကကိုရေးတာဟုတ်ကိုကကိုရေးတဲ့ဟာလေးကြလဲဆရာကိုကကိုရေးတဲ့ခါကြဆရာအဲ့မှာဟိုအဲ့လိုပေါ့ကိုကကိုဟိုစာသွားတင်တာလေးပါလေးရှိတယ်ပြန်လာအဲ့လိုပေါ့အဲ့လိုအပိုင်းလေးတွေခွဲပြီးဟိုပါပေါ့တောက်ချောက်ကြီးတထိုင်နေတော့မဟုတ်ဘူးတနေကုန်လဲအဲ့လိုထိုင်မအားဘူးလေတနေကုန်အားရမျိုးမို့နေတစ်ဝက်လောက်အားတဲ့ချိန်နေနောက်နေဆက်ယူအဲ့အဲ့လိုပေါ့လေငရုတ်သီးလေးကြအတွဲလေးမှာငခုလေးထည့်လိုက်တာပေါ့လေသူအဲ့လိုမျိုးအတွဲဆက်လေးပေါ့ဒီမှာကျတော့နည်းနည်းခက်ဝါးဝါးလေးပဲပေါ့နော်ပြည်ဒီလိုလေးကုန်ရေးချင်တာလေးရေးနေတာစိတ်ချမ်းသာတာပါပဲနော်ဟုတ်တယ်ဆရာအဲ့လိုပဲတွန်းပြီးတော့ဆွဲနေရနော်ဆရာတို့ကဒီလိုပဲဖြတ်သန်းရမှာပဲလေနောက်ပြောင်းမှုမီးပုတ်တွေတော့ဆရာနောက်မှပဲအချိန်ရတဲ့တပုံလေးထပ်ကြည့်ဟိုဘာလဲထပ်ကြည့်ပါဦးမယ်
စားတော့စီးရီးရတော့ဒီနောက်တစ်ပုံနှစ်ပုံလောက်ရေးပြီးရတော့မယ်လေနော်ဟိုပုံလေးအဲ့တောက်ညင်းပေါင်းနဲ့ဟွာလေးအဲ့တိတ်ထဲမှာရေးကျင်လေးရှိနေတယ်အဲ့ဒါလေးရေးဟုတ်ကဲ့ပါဆရာတောက်ညင်းပေါင်းဟွာလေးလေစောင့်နေပြီဆရာတောက်ညင်းငချိတ်လေးပေါ့လေအဲ့လေးကသူအယောင်ပူရေးလို့ကောင်းတာပေါ့လေတုံးအရင်ပေါ့ငချိတ်လေးနဲ့ဆရာပေါင်းနှင်းလေးတွေမရေးတော့ဘူးလားဟုတ်ကဲ့လေပေါင်းနှင်းဆရာပေါင်းနှင်းနေပါလေမရေးတော့ဘူးလားပေါင်းနှင်းဆိုပါလေအဲကောင်းချင်းကြီးတော့ခေါ်တာဆရာဟောကောင်းချင်းကြီးတော့ဩယဟောကောင်းချင်းကြီးတော့ပဲပြောလားဩယအေးမောအေးမောနောက်ပုံတွေ့တော့လေတကယ်တော့ကောင်းချင်းကြီးတော့ကဟိုဒီလိုသူဝါဝါလေးနဲ့ဆိုဝါတိုက်ချလေးနဲ့ဆိုတော့လှဝါလေးကတဝက်တစ်ပြက်ခွဲပြီးတော့လေအဲ့လိုမျိုးဝါရတဲ့ကြားလေးတက်ပါအဲ့လိုအဲ့လိုအပူလှမ်းဒီတိုင်းဟိုဝါမပါဘဲကောင်းချင်းကြီးပဲအတောင်လိုက်နေစားလို့ရှိရင်လေကျွန်တော်တို့ဘက်မှာကြာတော့ဆရာအဲ့လိုကောင်းချင်းကြီးတော့ကအကြီးကြီးကြီးဆရာပြီးရင်တဝက်လောက်အဲ့လိုမျိုးခွဲပြီးတော့ဟိုဝါလောက်ထိုင်ရင်တတော်ကိုဆွဲလို့ကောင်းမှာဆီအဲအဲ့လိုမျိုးလေးနောက်ပြုံရိုက်ထားပြီဟုတ်ဆရာကျွန်တော်ဘက်မှာကြာတော့ဆရာအဲ့ဒါမီးနဲ့ဖုတ်တာဆရာမျိုးပါကြာတော့ရေးနဲ့ပေါင်းတာမို့လို့ကြည့်လို့မလှတာဟုတ်တယ်ဟုတ်တယ်နောက်မှပုံလေးရိုက်ပေါင်းမှာဆရာဟုတ်တယ်ဆရာတို့ကငငယ်တော့ဆရာအဖိုးဖွာတော်မှလေဆရာအဲ့လိုစားဘူးတယ်ဟိုအဲ့ဒီဟွာလုပ်ပြီးကောက်ချင်းမီးမီးกินဆရာအဲ့လိုဟိုဟာအဲ့ဒီတော်တလေးဟာဆရာတော်တော်များကြုံမှုပါတယ်မီးဆက်တယ်ဟုတ်ဆရာမီးနဲ့กินတော့ဆရာပိုမွှေးတာပေါ့ဆရာမွှေးတယ်မွှေးတယ်ဟုတ်တယ်အဲ့လိုလေမြေဘဲတွေအမျိုးမြေကင်းမြေဘဲတွေစိုက်ခင်းတဲ့နှုတ်ဟိုအပင်လိုက်မီးဖုတ်စားအဲ့လိုမျိုးတွေဆရာဆရာစားဘူးတယ်ဆိုဟုတ်တယ်ဆရာတော်တော်လေးကောင်းတယ်ဟာလေကြာအစိမ့်အစိမ့်စားသွားလာရင်လည်းမြေပဲခင်းနဲ့နှုတ်စားသွားဟိုနည်းနည်းအစိမ့်အနုနုလေးကြလေဟိုချိုးတယ်ဟုတ်တယ်ဆရာစိမ့်ချိုးလေးစိမ့်ချိုးတယ်ဘုရားဖိုးဖွာလဲသုံးသွားပြီတော့မှမရှိတော့လက်ခဲ့ပါဆရာခေကောင်းရင်ခေါ်ပါမယ်ဆရာဖိုးဖွာအသက်ကျော်ပါတယ်ဖိုးက96နဲ့ဖွာ98နဲ့မှသုံးရှိရလူတွေကဆရာတော်တော်အသက်ရှည်ကြရင်တော့ဆင်းသူတို့ကခြံလေးရလည်းအကျေပြီးတော့အိမ်နဲ့အိမ်မှာပဲလေရုံးပတိတို့မယုံသေးတို့ခြင်မောင်းတို့တော့စိုက်တာအဲဒီမှာမိသမီးတွေတော့ဟင်းတဲ့တိုင်းမှာမယုံသေးတို့ခြင်မောင်းတို့ကခူပြီးတော့မှငွေပြည့်ထဲဆိုတော့လေပေါ်ခင်းနေအသက်တွေလေဟုတ်ကဲ့ကျွန်တော်တို့စီတော့ခုထိဈေးမရှိသေးဘူးကိုယ်ကနဲ့ကိုဆိုင်ပြီးတော့ပဲခူးပြီးတော့စားကြတာဟုတ်တယ်အေးအေးမှာဒီမှာကြောင်မူးတာပေါ့ကြောင်မူးကဒီဘက်ကလေသူကဒီဘက်ကမီးအောင်ဟတ်တာသူကမီးတော်တော်ပြင်းတာနော်အဲ့ဒါလေးမီးအောင်ဆရာလည်းဖမ်းနေတာဟုတ်လားသူကတပုံလုံးဟိုအထက်တပုံလုံးရဲ့တခုချင်းရဲ့တိုက်ချမီးဖို့လို့သူတို့တပုံလုံးရဲ့အရသာမီးဖို့လို့တယ်လေဆရာအဲ့တခုရေးဇက်တိုက်ရေးခြင်းတဲ့သဘောရှိတယ်ဆရာအဲ့လိုမျိုးဟိုတနေ့ကမနေ့ကမနေ့ကလည်းဟိုမန်းအောင်ကအရင်ဟိုအရင်အတိပါပဲသူကသူပဇွန်နေသူရိုက်သူကတင်လာတာသဘောကျတော့ဖြေးလိုက်တယ်ပဇွန်အစိမ့်နေမယ်လားပဇွန်အစိမ့်ကိုအဲ့ဒီဟိုလေမန်းအောင်ကသူကတော့လက်လက်ဆက်ဆက်ဟိုတပိတ်သာ1000ခွဲဆိုလားမသိဘူးသူကနေမှာဆိုတော့သူကလက်ဆက်တယ်ပေါ်လဲပေါ်တယ်အဲ့ဒါကြီးသူကရိုက်ထားတာဟာဆိုတော့သဘောကျလည်းလည်းဆက်တယ်ပစုံလက်မကြီးဟိုကြီးတို့ဟိုစိမ့်ပြပြကြီးလေအကြီးပဲလာအဲ့ဒါမျိုးတွေ့တော့လေရေးတင်ကြအောင်ဆက်ပြောအကြောက်ပစုံနဲ့တူတူလိုပဲအော်ဟိုဟာဟုတ်ကဲ့ကိုဟာတော့မဟုတ်ဘူးသူမရှိတာဟိုကြောက်ပစုံတော့မဟုတ်ဒီလိုကျွန်တော်တို့ဟာပစုံပဲကြောက်ပစုံကအကြီးလေဟုတ်ကျွန်တော်အဖိုးဘွားကအပင်နေနားဆိုတော့လေကျွန်တော်ပင်နေစားလေးတော်တော်စားဘူးလေဟိုအဲ့အဖိုးဘွားရွာညဘက်ဆိုပင်နေလှိုင်းပုတ်တဲ့ကြားတယ်အဲ့ပင်နေကမ်းဆက်ကိုအဖိုးဘွားအိမ်ရန်နေလမ်းလျှောက်သွားရင်25မိနစ်လောက်ပဲကြာတနားရီတော့မကြာတော့အဲ့လောက်နေမတောင်ကြီးကာတာတောင်ညဘက်ဆိုရေလိုက်ရိုက်တာဝုန်းဝုန်းနဲ့ကြားနေပြန်ပင်နေတာရအဆုံးသားဘူး
ီအားလေးတွေဒီမှာနော်ဒီမှာတော့ဟွာလေးနည်းနည်းလေးရောင်းမှုအခွန်သဘောလေးနည်းနည်းထည့်တာဟိနော်မနေ့ပိုင်းတော့ကြည့်ရတာပိုကြည့်တယ်လို့ပါပဲနော်ကြည့်ကြည့်လို့နည်းကြည့်တယ်လို့တော်တော်ကောင်းနေစေကြည်နာပဲဟုတ်ကဲ့ကျွန်တော်လည်းအဲ့လိုမနေ့ပိုင်းရေးပြရတော့ပို့လဲသဘောကျပါတယ်ဒီမှာဟိုအများစုအတွက်အဆင်ပြေအောင်လို့ဒါညပိုင်းရေးပြနေ့ပိုင်းကျအဲ့လိုပေါ့ဦးနာလို့ပြည့်ရဆိုရင်လည်းဈေးသွားကြရှော့ဖို့ပါဒီမှာတူဒီမှာကြာနည်းနည်းဒီဘက်တူးတာလေဒီမှာသူကြာအမှောင်လေးတွေတို့တာပေါ့နော်ဗျာဒီမှာကိုတပည့်ရင်းနေတကယ်ကြိုးစားရတကယ်လဲဟာကြီးတဲ့သူတွေကပါတာဟုတ်လဲအဲ့လူနဲ့တင်ဖျားချင်းနဲ့နေပါဘူးကဲလူချင်းနဲ့လူကိုကတိအတန်ကြိုက်တန်တိတာပဲ50ယောက်ချင်းတော့ကြာပြီတကယ်ကြီးတယ်တကယ်လူညာလည်းမရှိတယ်ပြီးတာလာနော်2022ကတော့အစီအစဉ်ဆွဲထားပြီးပါ2023ကျတော့ပိုအချိန်ကျန်မှာပေါ့ဒီမှာပြောင်းမှုသူကဟိုတဖူးတစီချင်းတော့မှန်တယ်ဒါပေမဲ့ဟိုရေးတဲ့ခါမှာသူရဲ့ဟိုပါပေါ့ရပ်ပြေရောပေါ့နော်ရှော့အတင်းတတိထားအရင်တစီချင်းပေါ်တိုင်းနဲ့ကောင်းတာမဟုတ်ဘူးလေနော်အဲ့ဒါကိုကနည်းနည်းလေးဟိုချိန်ဆတတ်ဖို့လိုတာပေါ့အဲ့ဒီသဘောတရားမချိန်ဆတတ်တော့သူကတခုချင်းကိုသူကမတူတူအောင်လိုက်ကူးတော့မှာပေါ့နော်အဲ့ဒါမှကွာသွားတာပေါ့လူပုံလိုဟာမျိုးမှာတော့ဆရာအမြဲပြောပါတယ်နော်လူပုံလိုဟာမျိုးမှာတတိယကြပြီးပြင်သူကဟိုတူအောင်ကူရတာဟုတ်လူပုံကလွဲရင်ကျန်တာတွေကြတော့သူကတူအောင်ကူတာတဲ့အဲဟိုတဘာဝကြအောင်ဒီဆန်အောင်ပေါ့နော်လူပုံမှာလည်းအဲ့ဒီဟာတွေပါပါတယ်နော်လူပုံမှာလည်းတတိယကြလေးပေါ့သူရဲ့မျက်နှာပြင်သဘောတွေဟောရင်ဒါပေမဲ့အဲ့ဒီမှာအဲ့ထဲမှာပဲကိုယ့်ရဲ့ဟိုရေးချက်တွေအယောင်နေနော်အဲ့ဒုတဲ့တွေexpression နဲ့ဒါတွေအကုန်လုံးရေးနေထည့်သွားတာကျတော့ဟိုဆရာရှင်းနေပါတယ်အသက်50လေးကျောင်းမှာဘာအစားလားဟို51ထဲမှာတော့အချိန်ရလာတော်လေးကိုအောင်ကိုကျင်းနေအောင်နေတတ်သွားတယ်နော်ဒီမှာဒါထဲကဒီမှာဟိုဟာလေးတွေသူအရင်နဲ့တုံးမပြတ်အောင်ပေါ့သူကနော်ဒီမှာဒီဘက်ပြောင်းမှုကကြတော့နည်းနည်းဒီဘက်ကသူကမီးနဲ့နည်းနည်းလေးဝေးတာ။ဒီဘက်ကကြတော့ဟို
ဟုတ်ပဲဟိုဘက်ဘိုင်းမှာတော့ပါပြင်ပြမှာပေါ့နော်အဲ့ဒီဟာလေးဒါဒီဘက်ကနည်းနည်းလေးသူ့ရဲ့ပြောင်းမှုအစီအစီတော့ပေါ်ရမယ်ဒါပေမဲ့အရင်ထင်းထင်းမဟုတ်ဘူးပေါ့နော်နည်းတော့သွားပြီဆရာတော်ဆွဲပြီးသွားပြီလှစတော့တကယ်စတတ်တယ်နော်ဟုတ်ဆက်ဆွဲနေတာနော်ဆရာပဲမသိညာပုံဆက်ဆွဲနေ ဒီမှာဟွာလေးပဲတာဂက်မြန်အော်ရင်းလေးနဲ့နည်းနည်းလေးဟိုဟာလေးနဲ့ကက်မြန်ယဲလိုလေးနဲ့နည်းနည်းခက်ပြော့ပြော့လေးပေါ့ဒီကြောင်းမှုရဲ့ဟိုဒီအစီလေးတွေပေါ့ကြားထဲအမှောင်လေးတွေပေါ့နော်မီးဖုတ်လိုက်လို့ချင်းတော့မွေးတယ်မွေးတယ်ချိုလဲချိုသွားတာပဲဒါပဲဖြစ်ဖြစ် ပေါင်းတာတို့ကြော်တာတို့ပြုတ်တာတို့နဲ့မတူမိဖုတ်တာတော့အမွေဆုံးပဲဒီကစုံးနဲ့မိဖုတ်စားအဲ့လိုစားဘူးလေအကုန်လုံးချိုးရရင်ဒီကအဖိုးဘွားယူတာတနီးရေပေါ်တာဟဲ့တနီးတနီးရေအချိုးရေနဲ့အဲ့ဟိုပါလေကစုံးဦးနဲ့ဟွာ ตากูเนี่ยดิตะจ้าแท้กูชูเอาละกูชูเนาะดิเบิกก็อย่างกูได้เนาะดิจ้าเริ่มมาตะชูที่มาหัวตู้ดาเลยนะดิปုံก็ไอ้ไตฉากะลาซิจูเอเช่นเนี่ยไตฉามีบ่ดีกะปုံตะปုံมาบามีอ่ะมั้ยตัวละกูอ่ะ เนาะมาตีนโซตองโซดามีทมี้ป่มนี่แหละยีเปียวผู้ดาจ่าดามีทมี้ป่มอะไรป่มยีเปียวโอเคเสียเสียเอาเตชะพอดาเลยโหโอเคโอเคเปียวเนี่ยโหอันเนเนเลอันเนเนเลไว้ปูยินเนี่ยหาจ่าเหรอเสียหัวหัวตกล่ะปั้นเสียนน่ะแล้วเสียนน่ะหมดกูจนที่มาโหดิไอ้หัวนี้เนี่ยแกดเมียนออเรนจ์เลยเว้ยกูโอเคเอาแกดเมียนออเรนจ์ตกโอเคโอเค ตู้เนี่ยโหอยู่อย่างไม่เต็มไม่ยิงนี่แหละกูจนว่าเผาะๆเลยหลูจนว่าปิดๆดีโอเคๆอ๋อตัวตู้เนี่ยหานี่จ้ะรอจ้ะตู้ด่าจ้ะรอตู้ด่ามาจ้ะรอกูตัวนี่ดีมาหัวนี้นี่ป่าเลยตะชู่เนี่ยนี้มาจ้ะรอหัวป่าเลยอ่ะไลน์ขึ้นตัวละโหบ่เนาะไลน์เนี่ยเยอะๆเนี่ยเนี่ย ตัวจริงแม้ฉิบบาเลยดูบ่ตัวตู้ดาลีมาจ้ะรอกูดีปုံมาจ้ะไอ้หว่านี้นี่ป่าเลยตัวนี้มีหัดดาเลยตู้ดาจ้ะรอไอ้ตู้มาไอ้หว่านี้ดีแคดเมียนออเรนจ์เนี่ยไอ้หว่าเนี่ยไอ้ดูดีๆหว่าบ่ดีโหปะโปปาเมเนนรูสเนี่ยหว่าမျိုးแคดเมียนเนี่ยหว่าเนี่ยยะบาเลยบ่เสียนะไอ้อย่างนี้หว่าลงไปแล้วดิลงว่าตู้ได้อย่างว่าจ้ะรอหว่านี่ ဖရက်ရှင်ဘလူးနဲ့ဘန်းအန်ပါနဲ့ဟိုလောက်တယ်လားဟုတ်ဟုတ်ဟုတ်ကဲ့ဖရက်ရှင်ဘလူးနဲ့ဘန်းအန်ပါတူကဖရက်ရှင်ဘလူးကြတော့နည်းနည်းစိမ့်ပြာတူကသူအဲတူသွားရင်တူကနည်းနည်းအပြာရင်းလို့ဖြစ်သွားတာဆိုတော့ဒီမှာတူကဒီမှာဒါဒါဒီထဲမှာတူကတူးတာလေးပျောင်ပြီးတော့လေအဲ့ဒါလေးလေး เนี่ยมะเนกมะเนี่ยဆွဲတာကြတော့မီကြီးခဲမှာလေဟိုဟုတ်ကဲ့ဆရာကိုဘဘလူးတုံးနေနောက်ဟိုဆရာတုတ်ချောက်ခတ်တာလားအဲ့ဒါဆရာဟိုဘာလဲမီကြီးကြံခဲ့ရဟုတ်တယ်ဟုတ်ဟုတ်ကျွန်တော်အဲ့ဒရိုင်းဘရက်သဘောမျိုးခတ်တာဟုတ်တယ်ဒရိုင်းဘရက်နော်ဟုတ်ဟုတ်ဒါမှတူအားဟွာလေးအဲ့ဒီဟွာလေးတိုက်ချာလေးတွေကြံခဲ့အောင်ဟုတ်မီတွေးဟွာလေးတွေပြာလို့ပြပြာလို့မျိုးလေဟုတ်ကဲ့
Grammar is better. No. Chini bilu nene easy pi dekha ja le bu no. Di ma yi pya da bu no. Di ma bi ya thai ji. I have nyin nyin ku re. La ma sia te cha bau la mu. No, ai lu. Nong ni su pi ba bi ya. Ha. Chin na be. Okay, okay. No, ai lu jan na tu de lu ba sia. Hu ai lu yi pya ma ba. Now pi lo sia ai lu khyi twa bai le with wadana ba le pitan dara bu tu da ai lu. ကိုကနာရင်လဲပြုတ်ဥပါတယ်နေဒီမှာလေအဲ့လိုလေးပေါ့ကိုလည်းခကြီးသွားရင်အောက်တိုးလည်းထွက်ရင်ဥမာကိုတပည့်လေဟိုလိုက်ချင်တဲ့သူလေလိုက်ရင်ပေါ့လေအဲ့လိုမျိုးဟိုအစိတ်ကူးနေတော့ခကြီးတွေအများကြီးသွားတာပြီကိုနဲ့ရင်းနှီးတဲ့သူတွေနဲ့နော်မတင်းဆိုလည်းပါလားမန္တလေးပါအသွားပြီးပါဟုတ်ကဲ့ဆရာအဲ့လိုမျိုးလေးလေဆရာအဲ့လိုမျိုးလေးတွေတော့သဘောကျတယ်အဲ့တော့ အဲ့ဒီပေါ့နေဒီမှာဆိုလည်းကိုကကိုဝါသနာရှင်နေကိုကဒီလိုလေးအကြာကြီးတော့မဟုတ်ပေါ့လေအဲ့ဒီညာတော့တပတ်လောက်ပေါ့အဲ့လိုပေါ့ဒီတန်တရာသွားလေတပ်ပုံနေလဲရိုက်ဟိုအောက်တိုးတွေလဲထိုင်ရင်နောက်သူတို့ဒီကျင်နိုင်လဲမေးဒီလိုမျိုးလေးအများကြီးလောက်ပြဖို့စိတ်ကူတာပါဘုပမာပြီးတဲမှာဟိုမရောက်ဘူးသေးတဲ့နေရာတွေအေးချမ်းသွားဖို့တော့လိုတာပေါ့လေဆရာဘကိုလဲလာအောင်လေဒါမှလာမှာအေးမပူ ਨੇ เนาะบโกบโกล้านอยู่มีบงเตชาจี้ดาเนาะพี่တော့มาโอเคပါဆရာဒါပြီးတော့มาအဲ့နေရာတော့ဒီမှာအဲ့နေရာတော့မသိဘူးမရောက်ဘူးဘโกမှာရှင်မ်းမသိဘူးဆိုတော့မလုံနဲ့လားဟုတ်ကဲ့ဆရာလူရှာသားမယ်ဆရာဟိုလိုက်ဖို့မယ်အဲ့ဒီနေရာအဆုံးသိရဲ့သူဟင်ဘโกကအကျိုးချက်ချင်းကောက်လာလို့ရအားမပူနဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့မျှော်နေမယ်ဆရာလာမှာလာမှာ ဒီကတော့ဒီဟိုဟာတို့ဤကလေးဒီအခုတင်တန်းပြီးတော့ဟိုဟာနဲ့ဟိုကလေးသူနဲ့ချိန်လာတာပကံသွားမယ်လို့အခုကလည်းချိန်နေပါညာဝမ်ဖြစ်သေးပါမသွားဖြစ်သေးတာဒီမှာဟွာလေးနော်ဒီမှာဟွာလေးတယ်ဒီမှာကျတော့ဘန်းစီယန်နာလေးဟွာလို့လို့ရတယ်အဒီအခုလာပိုင်းဆိုလေတိန်နေလှတယ်ဒါတိန်နေလှတဲ့ຢာလေးပကံမှာမော်ကြည့်လိုက်ခုလာပိုင်းဆယ်လာပိုင်းတိန်နေလှတယ်ဟိုဆောင်းလွှင့်ရောက်သွားရင်အဲ့ဆက်နှစ်
ထိနည်းနည်းတိမ်နေလာတယ်နောက်ပြီးတော့ဒီဘက်မိုးမကြမီဒီဧပြီလတော့မှတိမ်နေပါလာတတ်တယ်ဒီဒီမှာဘာကြာကောင်းရင်ကြည်ပြီးဘာမှတိမ်မိုးမရှိဘူးသွားအောင်ပါခေကောင်းဆရာပြည်တွင်းပြည်ပါသွားအောင်ပါဆရာဒီမှာဒီဘက်အပြောင်းမှုဒီဘက်ဒါလေးလေဒီမှာဟွာလေးပါနော်ဟိုဘရက်ချင်းဘလူးနဲ့ဘန်းစီယာနာလေးနဲ့အင်းကိုတို့ထိသွားပြီးဟိုထမ်းမြင်မို့တက်ပြီးတော့ဟာလင်းတယ်မို့ဟာလားထိုင်းနေပြီသွားတော့မှာဟုတ်ဆရာစောင့်နေပါတယ်ဆရာညနောက်ပိုင်းရတော့လေเสียยีตะเหมียเสียหมัดตันนี้เสียเนาะย้ายพี่รอเลยเสียตื่นไปมาบาเนาะเสียโหญาติมาปัญญาดานะไม่ตื่นพี่ได้กาละมาแล้วเสียยีตะเหมียเลยย้ายพี่ตื่นไปตัวมาเนาะสิ้นสิ้นนี้ย้ายทาเนะตัวไอ้หลูนี่เนเน่တော့စိတ်ရှည်ရတယ်ဒီမှာလေဟိုတိုရီတိုရီလေးတယ်ဒီမှာ orange လေးနဲ့ဟွာလေးတယ်ဒီချားဟွာလေးပေါ့နော အဲ့မှာဒီနေ့ဒီနေ့လှုပ်ဆရာတွေအတန်းစီနေလို့ချိန်ကဘူပါဘူးအားရကမရှိဒီနေ့လည်းအစီအစဉ်ဆွဲကြည့်လိုက်တော့ညဘက်တင်ဖို့ဆရာအချိန်မရတော့ဘူးဒီမှာတော့တင်အောင်လို့ဒါမဲ့တင်နည်းနည်းလေးအချိန်ကျက်သွားတာ
เสียตะคูเล่เมินจิเมเนาะมีบ่ามีบ่เนี่ยมีบ่อะติกะละเลยอังวยเตเต้เล่นี่แท้มั้ยဆိုလို့ရှင်เนี่ยฉันแก่มาล่ะเสียดีหลูปี้ตัวมาแท้หลูยาล่ะเสียอังวยอ่ะยีเว้มาแท้มั้ยตรงนี้ดีโซนี่ตรงนี้เปลี่ยนหนุบอ่ะมั้ยล่ะอ๋อเนาะตัวนี้ยีเว้มาดิอังวยโหลมีโกโหลเอาส่วนตัวโซนี่ตรงนี้อ่ะมาดีมาคุณอาเสียดีอ่ะดิตัวนี้บายีโซไล่เลยโซไล่ไปอะบีโลจริงเนี่ยไอ้โซนี่ตรงมากว่าหนุบฉันน่ะเลยฉันเนี่ย
on Baba Lito we ma be my gin table, not the chunia lapian, no eludua. No, Chanada, he be my Chanada. Then a medium out of Chanyam Luba, no. Okay, my dear. Jesuva. No, Miva Yava, not ya. Mirao, you do well, let him go out. Okay, my dear. No. Dalimia, me, Lumia, Wapsimala, Alumu, Missiba, Utia, Mira Boma, Dalila Matia Gonga, Lutia, Alum Missiba, not say so, I mean, maybe I'm too light, Alum Missiba, yeah. The Piamu, Jariani. No. อ๋อเมียเมียอดีตๆนี่ยีได้ขาจังนี่ไอ้มามามาตั้วบ่ตรีปิวอ่ะล่ะกုံลงนี่มามาตั้วบ่ไม่ใจตั้วบ่โอเคครับเนี่ยครับครับตะบงลงชုံๆตะบงอย่าตามีบ่ตัวตะคันนี้จ่ายกว่าอ๋อเอาหมี่อู้ดีๆธรรมะเลยตัวไอ้ดีๆบ่มาอายุยาวายเอาไอ้ตะคู่ลงบ่มาชုံๆเนี่ยอย่าตามีล่ะอยู่ผิดแต่อะไรนี่คือสายบาไปยีลูกงี้บายีโอเคม้งเนี่ยไปยีบาเนี่ยไปยี ตะบงลงเนาะยีได้တော့မှန်ဟိုไอ้ตะคู่เนี่ยเตะๆยีได้มาတော့မှန်เนี่ยဒါပေမဲ့ไอ้ตะบงลงပေါ်มาฉုံๆเนี่ยအမြင်လေးညနေပြန်တွေ့ကျေးဇူးပါပဲဆရာเนาะအရင်တော့အဲ့တော့ဒီတရိမတာမေးဒီတေးရေးအဲ့ဒီမှာပဲအာယုံကရပါဟုတ်တယ်တော့အာယုံလေအဲ့တော့နှစ်ခုဖြန့်ရတာပေါ့အဲ့ဒီတေးရေးပြီးလို့ရှင်အဲ့တော့ထောက်နောက်ကနေဝေးရနေပြန်ကြည့်တะบงลงฉုံๆပေါင်းဆက်တဲ့အမြင်မျိုး มีเหรอเอออะไรเปลี่ยนสินะทีนี้ก็ยะมาเว้ยปะปะแล้วหาจ้ะโอเคครับเนี่ยเนี่ยยะตาเลยมีเว้ยแล้วဒီมาจ้ะเสียဒီมาบ่าวพั้นน่ะเลยดิบักก็มีหว่านี่ดิมีหัดแต่อย่างนี้มีตาเลยแล้วဒီมาတော့โหดิมาดิอย่างละละเลยมีบัว ไอ้โหปาเมนเนโรสตามไม่ဟုတ်นะออเปร่าဆိုတဲ့အကြောင်းเนาะအဲ့အဲ့ဟာလိုတယ်ဟိုအလီဇီယန်ခရင်စင်ဟိုခရင်စင်လိတ်တို့ကသူကလေဟိုကွန်းသွေးရောင်ပေါ့မျက်စိတည်းမြည်လိုက်ပေါ့နော်ကွန်းစားကွန်းသွေးရောင်သူကနည်းနည်းဟိုကြက်သွေးရောင်နဲ့အကြောင်ပုတ်တယ်ပေါ့အကြောင်မလှဘူးเนาะအဲ့တော့စကားလက်လည်းရပါတယ်စကားလက်လည်းနည်းနည်းလေးဒီလိုကဖြစ်တဲ့ဘက်ကိုပါစကားလက်ကတော့နည်းနည်းလေးပန်းစီသွေးဘက်ကသ
မလိုက်ဘူးတော့မီးတောက်မှာတော့နည်းနည်းထည့်လို့တော့ရတယ်သူကဟိုဟာလေသမီးလန်းကြတော့ဒီဘက်ဟိုပေါ့ပန်းစီသွေးဘက်ကိုမပါဘူးသူကအနီဟိုမီးသွေးသွေးဘက်ကိုပါတာဟုတ်ဟုတ်ကဲ့ပါအဲ့တော့ဟိုဗမီးလန်းဟိုကသူကသူကအနီကက်ဒမီယံရက်တို့ဗမီးလန်းတို့ကကြတော့သွေးသွေးနေတဲ့အနီဘက်ကိုပါတော့ဆရာတို့ကကြတော့ဒီမှာဟိုဟာလေးဒီပန်းဒီအသွေးလေးဘက်ကိုပါတဲ့ဟွာလေးလိုချင်တာဟုတ်ya ya ba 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 no ivima aro ai bo ko ye chain wo pai mo le a da le ma mi ne bo no aku di ma aku lu haung ni ma le sia ai ha le to to tui ya le ho ye chain tabo le wo ne ne tri ma tha mi bo အဲ့ခါကျတော့ပုံကဟိုအရသာမပြည့်တော့ဒီရေမပါတဲ့ခါကျတာလေ
့ဒီဘောနဲ့ဒီလိုစိတ်ရှည်နေသွားတာမျိုးပေါ့နော်ဒီမှာဟွာလေးနော်ဒါလေးတွေသူကဒါလေးတွေသူမှပါလာဒါလေးတွေနော်ဒါလေးတွေတော့စိတ်ချရမယ်နော်မကြတော့နေဒီဘက်မှာတူးတာလေးတယ်ဆရာဒီနေ့ဒီတစ်ဘက်ကတော့ဆရာကိစ္စလေးရှိတော့ဒီပုံရေးပြီးလို့ချင်းနောက်ထပ်ဆရာကိုယ်ပိုင်ပကြီကလည်းဆရာရေးပြမှာမဟုတ်ဘူးဒီတစ်ဘက်ကတော့နောက်တစ်ဘက်မှာပဲပုံတင်လေးတွေပေါ့နော်နောက်တစ်ဘက်တော့ဟိုပါပေါ့နော်စနေတင်းကိုနေကြမှာဆရာရေးပြတော့ဆရာကမှာတော့အတ်နော်လေးစလေးတွေတော့ရေးပြအောင်ပြသလိုက်ပါနော်အဲ့တော့ဒီမှာပြန်ပြန်ချိန်ကြည့်ရတာပေါ့နော်ကိုကဟိုအသေးစိတ်တဘောလေးပြန်ချိန်ကြည့်ညိုဒီဂျီဗီနဲ့သီအိုရီတဘောတရားတော့ဒါပါပဲနော်မအခရိုက်လေးအခရိုက်လေးဆိုတော့အခရိုက်လေးမီဒီယံရဲ့တဘောတဘာဝပေါ့နော်အဲ့တော့မီဒီယံစကေးကိုဆရာတို့ကလုပ်ယူမှာပါကဲဒီကြတော့ဂျီဇီနဲ့ဆန်တော့ဒီကိထပုံများတာပေါ့လေနော်။ကုံကြားစီလည်းပုံများတယ်ထိမ့်သိမ့်ရတာလည်းပို့ပြီးတော့ပေါ့ဟိုဟိုပေါ့နေရာယူတယ်ပေါ့လေသူကကဲဒီလိုစီလေးတော့ဒီလေ့ကျင့်တဲ့ဟိုဒီလိုပါဆက်ခုသောက်တွေလည်းရှိပါတယ်ဒါပေမဲ့တကယ်တမ်းအရသာရှိတာအဲ့ပိတ်ကိုပေါင်ကျက်ပြီးရေးမှာအဲ့ပုံမှာဖေးတူကအရသာရှိဒီလေးတော့အခက်လေးတို့ကြာတာလေတချို့ဒီအထက်သားပေါ်မှာပိတ်ကတ်ထားတာရှိတယ်အဲ့ဒါတွေလည်းတကယ်တော့ရေးရမှာကောက်ကောက်နဲ့အရသာမရှိဘူးဒါပိတ်တင်းတင်းကျက်ထားတဲ့ပုံမှာစုံနဲ့ဖိပြီးရေးရတာလေစုံနဲ့တူပြီးအဲ့ဒါသူ့ရဲ့အရသာအဲ့ဒါ2023မှာတော့အသာရေဟူကောင်းလာဖို့မျှော်လင့်ပါနော်2022ကိုတော့ဘာမှမမျှော်လင့်တာဘူးဒီအိုင်းမှာဖြတ်သန်းနှစ်ကုန်ဒီပလန်ဆွဲထားပြီးတော့တရချင်းစီပဲပေါ့နော်ဒီဘက်မှာကြာတော့တပန်းစီတွေးလေးတော့ပါတာဒီမှာခုနကအဲ့ဒီအော်ဘရာနဲ့ဟိုကနေလီမွန်နဲ့ပေါ့နော်ကက်ဒမီယံအော်ရင်ဂျ်နဲ့အယောင်လေးရလေကျဲရုစီမှာလည်းအကုန်ဝယ်မရလို့ပါတချို့အယောင်လေးရလေစမ်းသုံးကြည့်ပါသလားဟိုကြိုက်တာလိုက်တာလေးနေအဝါမှာဆိုရင်လည်းအော်ရီယိုလင်ဆိုတဲ့အဝါလည်းတော်တော်သူကဝါတော်တော်တောက်တာအဲ့ဒီကမ်ဘိုးဂျ်တို့ဆိုလို့လေအဲ့ဒါတွေကဒီမှာနားလို့ကိုကတိတ်ပြီးတော့ဝယ်လို့မရတာဟာလည်းပါတာဟုတ်အချို့ရောင်နေတော့ဒီဟာမီးတောက်ရပါနော်ဆရာနည်းအရောင်ထက်တင်တာလေနော်ကဲပြောင်းမီးဖို့ရတာတော့ပေါ်လာပါ
ဒါဆန်းလင်းကိုပြောလာပြင်မာကြီးနာကြီးရှိတော့ဟိုဘောလုံးပွဲတွေမရှိဘူးဟုတ်တယ်အဲ့ဒါဟိုရွာမှာဖိုးဖွားလို့ရွာမှာဦးလေးပြောတဲ့စကားကိုသွားသတိရသူတို့ကျားတို့88ရေကင်းပြတော့ရွာမှာတော့ကြာကြာနေလိုက်တာသူတို့ချင်းပါကြပြင်းလိုက်တာကွာရွာမှာဘုံကြီးပြန်ရှင်းကောင်းမှာဟုတ်တယ်ဘုံကြီးပြန်ကြလာနေချီလောက်တာဟိုသူကပျော်ကြတာဟိုလူငယ်တော့ဟုတ်တယ်ဆရာအဲ့လိုမျိုးဟိုဟာကြီးလောက်ကြရင်အော်ပြောတယ်ရရင်းလိုက်တာပါရွာမှာဘုံကြီးပြန်ရှင်းကောင်းပါခုလဲဆရာဘောလုံးပွဲတွေရနောက်လာတရနေ့မှာဆက်မှာဩဒီကောင်းနေကောင်းနေဆရာတို့ပုံကြီးလို့ကောင်းတော့ဟုတ်တယ်ဆရာမဟုတ်ရင်လိုင်းကြံ့ညံနဲ့တိုင်ပတ်နေတော့ဒီမှာဟွာလေးလေဟိုမီးဟတ်တဲ့ဟာလေးကိုအကြောင်းထက်တင်တာနော်ဒီကမီးဟတ်တာလေဒီမှာဒီမှာလည်းဒီလိုပဲမီးဟတ်တာလေဒါဆရာဟိုဒီဆရာမရှိတဲ့ bright opera နဲ့ဟိုလေမွန်နဲ့ပေါ့နော်ကက်ဒမီနဲ့ orange နဲ့အယောင်တွေကတော့အကူကိုနည်းဟိုဒီဆရာတယောက်နဲ့အကြိုက်မတူသလိုနောက်ပြီးအယောင်တွေမှာလည်းဟိုလေအမျိုးစုံရှိတယ်ဟိုကသူကရိုင်းနေတဲ့ဖက်မပေါ့အဲ့ဒါလေမွန်နဲ့ရောတာလေနော်ဒီဘက်မှာသူအကြောင်းဟတ်တာလေးနော်ဒီမှာဒီကြားလေးဒီမှာဒီဘက်မှာဒီဘက်မှာမီးတူးတာလေးတွေသူကပုံကိုအဲ့ဟိုဒီလိုအခုသင်တန်းလိုက်တော့ဘာခက်လို့ပုံကို finishing လုပ်ရတာပေါ့နော် final touching ပေါ့အဲ့ဒီအပိုင်းကနည်းနည်းလေးကိုကချိန်ဆတာကြီးများတာပေါ့နော်အဲ့တော့ကိုပုံဘယ်လိုခုနကအလင်းနေအပေါင်းနေကိုအရောင်အားနေအမှုရင်နေဒါရင်ကိုကဟိုပြန်ချိန်ဆရတာအဲ့ဒီအပိုင်းမှာကိုကနည်းနည်းလေးတရားလေးဂိမ်းဆက်ရတယ်အချိန်ပေးရတယ်ပြန်အတွက်စားလေးလိုတာပေါ့နော်ဒီနေရာလေးငါထပ်မှောင်လိုက်မယ်ထပ်မှောင်လိုက်တော့ပူအားရှိသွားမယ်ဒါလေးကကိုကဟိုဆုံးဖြတ်ရတော့ဒီမှာကြာတော့တော်တော်လေးတွေတော့မဲမဲချင်းနေလေးတွေ
Na di ma. Na, era li bo di ba ka. Di ba ma ja lo khuna a yang hat da li lo do lo the la da ma ne ne that de ya. Young piano jarro, so then they point them a bit there while Lydia G. Connor. What my young had done. Di mana tu? Ni yang ini ni ada. No, I don't. No, I don't. Di pula di mana le? Di mana bahagian dua lagi dia. No, tinggal ini dulu. Kita lihat. Macam tu macam beli ni apa? Tiba-tiba bija itu miyang yang jauh dua ram, no? Jauh. Malah tuh, no? Dua hari tiba nari. ที่ผู้อะไรหัวแต่เพื่อนพี่ไม่เลี้ยงเดียร์เลยพี่เอาเพื่อการเราดูตัวเราดิผมมีดูแลเลยว่าชีเราแล้วที่จ่ายเรามาที่มาเราอย่างยิ่งหัว
No, that's what it is, no? No, yamu mi bau lito po lo ba. Bu ga ajo ko do ma, ajo. Ya le di ja ma pong pong te ji pi ma mo, sa mi mi ja ma ba. Ye tan ji na te tan ji pi. Me too, Ali, are an LED. Oh, Ali. A bit of lead and an LED, Ali, change Ali. Too loud. Too loud. Okay, I'm going to buy me here. ဟုတ်တယ်ဆရာ။နိုင်စိတ်ဟုတ်တယ်။ကြည့်ရလားကြည့်ကြည့်လေးနော်။လိုင်းလည်းညာဘက်ထက်တော့ပူကောင်းတာ။ဟုတ်တယ်ဆရာ။လိုင်းလည်းတော်တော်ကောင်းတယ်။ဒီကတော့လိုင်းကောင်းတော့ဗီဒီယိုရီကော်ဒင်းကောင်းအောင်ရတော့ပြန်ကြည့်လို့ရတာပေါ့နော်။ เดี๋ยวเราสู่ยาบาลีเนาะเนาะเนเนบ้าๆกว่านี้แล้วเปียงมูมีบ่เนี่ยยาตายายเนาะเราเย็นกลางนี่สิฮะตัวกูเนี่ยโหดีโหอธีๆแท้ล่ะแล้วกว่าฉิ่งซ่าเราตัวโหญาญาตัวมาแล้วญาไดนั้นไม่กลางดีบ่งนี้ยินซ้วยจิมาสิอ่ะซ้วยจิบ่าวเนาะดีบ่งนี้เนเนนี่ Okay, bye.